အဲ့လိုလေးနဲ့လည်းသာဟုတ်ကကုန်းသားတော့ပြေတော့ပါလေ။လူလဲလူရဲ။အဲ့လိုပဲလူလူရဲ့အဲရောင်းတော့သိမရောင်းပြပေါ့ဘောင်းလို့သာဟုတ်ဒီသာဟုတ်ဆိုင်နေနဲ့ရောင်းရဘလို့တင်ရတယ်ပါလေဒီနားမလဲဘူးလေ။ကောင်းပြီတပြီတော့ပြောပြမယ်ဘုန်းကြီးအဲ့တော့နားမလဲတော့ကြာကြိုင်းပြင်ကြာတော့ရောသာဟုတ်လည်းထုတ်ရမှန်းလည်းမသိဘူး။မနေ့ကဟိုတန်ခါတက်ကူသွားတယ်ဂတိကဟိုဟိုပြိုးကင်းရှင်ကြီးဗရာလာလို့မဟုတ်အဦးစင်ဒါလေးတွေတင်ပါတဲ့အတင်ပါတယ်အဲ့လိုသူကလည်းပြိုးကင်းစာပေဆိုရင်တင်ပေးလိုက်တာအမှန်ကဟိုအင်တာနက်မှာနေနေဟို Facebook မှာပြောလာတာကယူလေးတွေပေါ်လာတာအော်ပြီးတော့ရန်တော့ဖျက်ရကောင်းမှလည်းမသိအဲ့ဒါနဲ့စာအုပ်ကလည်းကုန်းသွားပါပြီဒီတော့ဒီဟာလေးကိုပါဖို့လို့ရန်အစ်စ်ပြန်ရမလို့အဲ့လိုလိုစိတ်ကူးထတာကောင်းပါတယ်ဖျက်စနေတကြလေးပေါ့ဒီကျက်ဖို့ပါပဲအဲကလေးတွေလည်းကျက်ဖို့ဆိုတော့ဒီနေ့ဟိုအမှန်တမ်းရဟန်းပါမလို့ကလေးတွေကျက်ထားတဲ့ဆရာသင်အရင်ဖျက်ရမှာဆရာတွေကမသူတို့ညွှန်ကြမှာဒါလေးတွေသူကျက်အလားအကုန်လုံးသူ့မှာပါတယ်တုတ်စင်းနေလဲအကုန်ပါတယ်အလိုအလိုတကြူကိုမိုင်းကသုံးမိုင်းပါတယ်လားအလိုလားသုံးမိုင်းမင်းသုံးမိုင်းမှာဟိုသုံးမိုင်းလောက်ပဲကျမှာဟိုအကုန်လုံးမဟုတ်ဘူးဩဒီမှာခြေကန်ခြေကန်ကျအဲ့ဒါညီတန်းကစတာဗောဆရာအဲဆရာထံသင်္ကန်းရတော့သင်္ကန်းတောင်ဖုန်ကြီးဝက်ကစကိုရင်ဝက်ကစတာဒီလားဆောက်ဒီကောင်းတော့ဗျာဒါတနိုင်ငံလုံးမှာလူရတဲ့ဆုံးတော့ဖုန်ကြီးအဲကျေးဇူးတင်ရှိခြင်းထုတ်ဝေသူအဲထုတ်ဝေပြီးစောင်းများတယ်ဟောလူတွေကတော့အဲဒီဟောလာပဲအဲဒီဟောဓမ္မရှင်နာတိမတ်ပေါ်ရာနဲ့ဥပါဒတန်တိကျမ်းရယ်။ဩဩဩဒီမှာဒါလေးထည့်ပြီးသလား။ဟုတ်လားပါ။ဩဓမ္မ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 ဒါကြပါဘူး။ဒါကြခဲ့ပြီပေါ့။အမနောက်ပြရတယ်မလေး။အရှင်မအာဘတ်ဖြီတာလေးပဲထည့်ပြီးလား။အဲ့ဒါလေးတွေကလူတယ်ပြ။ဒီလိုတော့ကြောင်းမှာအစားဟိုတန်ငါကြီးတွေတောင်မသိဘူးလေ။ပဝါနာပြုမယ်ဆိုတာဒါလေးတွေလူတာ။ဒါကထိန်အနုဘောနာပြုဖို့ဒါလေးလူတယ်။ကောင်းနေဖျားဝမ်းသာတယ်အဲ့တော့အရှင်မဒီစောက်ကိုလိုချင်အရှင်မဖုံးဆက်မာလို့ရတာဒီလိုဖုံးဆက်မာလို့ရပါတယ်အဲ့အိမ်မှာဒီလိုရှိတာပေါ့ပြောပါဦးနောက်မှာစာအုပ်ဆိုင်တွေတင်မယ်တော့အဲ့ဟိုရန္နာမေးစာပေလည်းတင်လည်းတင်နိုင်မယ်နောက်ပြိုးကင်းစာပေအဲတင်ဖို့တော့ဒီစိတ်ကူးထားတာပေါ့လေအဲကောင်းပါနေဖျားမြန်မာတနိုင်ငံလုံးမှာရှိတဲ့တန်ငါတွေအတွက်စာအုပ်ထုတ်ဝေသူများအနေနဲ့အလွန်ကောင်းလာတဲ့ဒီစောက်ကလေးကိုဆရာတော်ရဲ့ဥဏ္ဏာစာရဲ့မုံရွာရဲ့ဖုန်းနံပါတ်ကလေးပြောပါဦးဖုန်းနံပါတ်0931 131115 အဲ့နံပါတ်ကနေပြီးတော့ဆရာတော်ဥဏ္ဏနာစာရဒါနာစာသမာစီက MA ရဲ့စာအုပ်ကလေးတွေဟာဟိုမြန်မာနိုင်ငံမှာအရေးပေါ်လူအပ်လာတဲ့အဲရည်သောမြစ်ကလေးတွေကိုအမြန်ဆုံးပြူထောင်တဲ့နေရာမှာတကယ်တော့ဒါအလွန်ကူလူအပ်တဲ့အခြေအနေပါပဲဘာကြောင့်လဲဆိုတော့ဒါနာရည်သောမြစ်ပြတ်တော့မှာအပြတ်မခံခင်မှာဆရာတော်ရဲ့စီနာနဲ့ဒါနာတာမဏိငယ်ကြက်မက်ဖွဲဆိုတာလေးတွေကိုဆရာတော်သမတော်များကလည်းအဲတင်ကြပါပူချပေးပါနောက်ပြီးကြတော့ကိုရင်လေးတွေကလည်းဒါလေးတွေကိုအမြန်ကျဲပြီးတော့တာနာကိုအယောင်တက်ပါစီတို့မျောလိုက်ပါလေအဲ့ခါမှာအခုအချိန်မှတရားကိုအချိန်မှစလက်ကားယူမယ်တို့ဒီဆိုင်နေရပေါ့ဟိုဖျားကြီးရဲ့ဆိုင်နေဒါမှမဟုတ်အလို့ပေါ့ဒီစာအုပ်စာပေတွေကဆိုင်မယ်ဆိုရင်အချိန်များနေနဲ့တို့တောင်းတဲ့ပါစနစ်ပေးရတယ်ဗျာအဲ့တော့အဲ့ပါစနစ်နဲ့ပတ်သက်ချင်းရမယ်ဒါပေမဲ့အချိန်များကလင်းငင်းရောက်တာအကောင်းဆုံးပဲအိုးသူတို့ကျက်တော့အမြတ်ယူအရေးကြီးတာအရှင်မပြေးတဲ့စီကိုတခါလေအပြတ်ဖြတ်လိုက်အဲ့ကြငွေလဲပေါ်တယ်အဲ့ဒါကြောင့်အဲ့ဒီညာလုံးနေတာတရားရမှာဒီတော့သောက်ဆိုင်ပို့လိုက်တယ်သောက်ဆိုင်ရမှာပြန်လာဆုံးငွေရမရတော့ဟုတ်တယ်ပို့လိုက်တယ်တော့ဒီတော့လည်းမသွားပြစ်တော့ဘူးနောက်ဒီပေါင်ကြိုင်လည်းပြောက်သွားအဲ့သောက်လည်းအဲဆုံးသွားအဲ့ကြောင့်အခုဒါတပြီးတော့အဲ့ဒီညာလေးပြေးကြပါလေတပြီးတော့အရှင်မရှင်နဲ့အကဲအရှင်မဒါကိုအရှင်မရိုက်ခံထောင်ကြမယ်အရှင်မ2000ရောင်းမယ်မရောင်းနဲ့1500နဲ့မင်းတို့ယူလိုက်တော်သူ3000ရောင်းရောင်းအဲသူတို့ပိုင်းရှင်းနော်အရှင်မလူချင်းနဲ့ပတ်စနဲ့တခုဒါမှမဟုတ်အရှင်မလှူလာအလန်းတောင်းတောင်းပြေးမှာငါ2000ငါ1000ပဲကြာရော1000ပဲယူလိုက်အရင်ကစောင်းပြန့်နေဆိုရင်ဒီလိုတာနာစောင်းရှောက်ပြီးသားအဲကိုလူတာကိုကိုလူတာကိုပြေးတာဒါကြောင့်ဒီစောင်းနဲ့ပတ်သက်လို့အရင်ကျေးဇူးတင်ဆိုတော့ဥပဒတန်နီးနဲ့ပတ်သက်လို့လေဒီဥစ္စာဒါခစ်နဲ့ကာလနဲ့အကိုက်ပဲဒါနမ်မတော်မင်းဦးအောင်ကြီးလားဟုတ်တယ်သူကပြောပါအေးရဘာလို့ရေးတော့ဒါကြောင့်ဆိုတော့ဒီနမ်မတော်မင်းဦးအောင်ကြီးတမန်ရခြင်းအကြောင်းဒီဆရာတော်ဥပုပ်ကဒီဥပဒတန်ဒီခါရာဟိုနေတရရေးခဲ့တာ။ဩဟုတ်ပြီ။ခိုင်းနိုင်ငံဆင်းမဲ့ဘုန်းကြီးကပါဠိလိုရေးခဲ့တာဟိုဗမာနိုင်ငံကဒီဆရာတော်ဥပုပ်ကနေတရရေးလိုက်တာ။အဲနေတရရေးတဲ့စာအုပ်ကလည်းလုံးဝဗမာနိုင်ငံမှာလုံးဝပျောက်တော့ဖြစ်သွားပြီ။ဩဒါဆိုတကယ်အရေးကြီးတမိုင်းစာအုပ်ပဲ။အဲ့မှာငွေကြမ်းဆရာတော်ကြီးကအမြဲတမ်းရွတ်တဲ့ခါကျတော့ငွေကြမ်းဆရာတော်ကြီး။ဆရာတော်ကြီးဆရာတော်ပြည့်ဘွဲ့ကငွေကြမ်းဆရာတော်ကြီးဦးကြီးကလာလေပထမဆုံးဆရာတော်။အဲဆရာတော်ကြီးအမြဲတမ်းရွတ်တော့သူ့ဇီယာဒီဥပဒတန်ဒီလွန်ခဲ့တဲ့နှစ်ပေါင်း80ကျော်ကရေးလာရန်ဆွေးနေတဲ့စာအုပ်ကိုဒီပြီးတော့အဲ့ဒါကိုအဲပြန်ပြီးတော့ရေးလိုက်တာပေါ့ဗျာ။ဩဒီမှာဒီမှာအဲ့ချိန်ကဒီပြီးတော့ပထမဆုံးရေးလိုက်တဲ့အခါကျတော့ကွန်ပျူတာတွေကပေါ်ကာတာအေးအဲ့ခေတ်ကတော့ဟုတ်တာပေါ့အင်းအင်းဘီ90ဆက်ပါ냐တဲ့ဟို
ကိုကနှစ်ထောင်နှစ်ထောင်နဲ့ခုနှစ်ခုနှစ်လောက်ကပေါ့မှန်ပါဗျာမှန်ပါဗျာအဲ့ကွန်ပျူတာပေါ်သားဒီတော့ဥပဒါသနီးစာအုပ်ကလည်းမရှိတဲ့ခါကျတော့အော်ဘယ်မှလည်းမရှိတော့ဘူးအဲ့စာနောက်ဆုံးကျန်တဲ့စာအုပ်ကလည်းနှစ်ပေါင်း9000ကျောင်းနဲ့နေတဲ့ကျောင်းတွေကိုအကုန်လုံးဖြန့်တာပေါ့အော်တမန်တမန်ဥပဒါသနီးကျန်ရွတ်တယ်ဗျာအများကြီးရွတ်ကြတယ်ဥပဒါသနီးကပထမဘွယ် 2 လို့ရှိရင်ပထမဘွယ်ရဲ့နောက်ဆုံးနေ့မှာမနေ့မှာသူက ဥပဒါသန္တိကျမ်းရွတ်တဲ့ခါကျလူရဲ့အိတ်တွေဒီကာရမတွေရောဟာသူရဟန္တာတွေအကြီးမှုကြီးမှုကြီးမှုတွေဖြစ်လာတာ။အော်တမန်တမန်တမန်။သူကမနေနိုင်တဲ့ခါကျမန္တရလာပြီးတော့အဖူးမြော်တာတွေပါလေလောက်ကြတာ။တမန်ဗျာတမန်။ဥပဒါသန္တိကျမ်းဥပဒါသန္တိကျမ်းပြောပြတာပေါ့။တမန်တမန်။ဒါကာရမတွေကအဲတော့စရာတရားပေါ့။အဲ့ရပြောတာဒီလိုကြောင်းရတယ်ပြီးတော့ဥပဒါသန္တိကျမ်းနေအဲ့ပြီးတိုင်းပြီးတိုင်းပြီ
တဏိယံယူတယ်ဟိုဘာဘလို့ဖြစ်လဲဆိုတော့ဒီဥပါဒတဏိယံဒီတော့မိတုလေးဆွဲဆွဲထားတာကမိတုလေးဆွဲတာကကျတော့ကြားလာတယ်ကွာကျတော့မိတုကပွားသွားတယ်ဗျ။အော်ဟေးဟေးဟာဘာမှမရှိတော့เนาะအဲ့ဒါနဲ့ဒီပြီးတော့ဒါဒီမိတုဆွဲပြီးတော့နောက်ပြီးတော့သီရိလင်္ကာတော့အိန္ဒိယကိုသွားလိုက်တယ်။အဲချောင်းလေးလောက်ပြန်လာတဲ့ကကျတော့အဲ့ပဋ္ဌာန်းဘွဲတစ်ခုမှာအဲ့ဥပါဒတဏိယံနေတဲ့ရုပ်တော်ဒီလိုစောက်လေးနဲ့မိတုစောက်လေးနဲ့ဥစဉ်နေကျွတ်တာတွေ့တယ်။အော်ဒီမအဲ့မခဏခဏဆွဲနေတယ်ဒီမိတုဆွဲတော့စောက်ရီဟာစာရီကမမြင်တော့ဘူးတောင်းချပါဘာပါကုန်နဲ့အဲဟုတ်ဘူးအဲ့ကျတော့ဒီဘဘလူစေကူးပေါက်လဲဆိုတော့ဟာဒီဥပါဒတဏိယံကပုံနေအေးပါအေးပါပါလေဒီမှဒီမှဒီမှဥပါဒတဏိယံရေးတဲ့ပုဂ္ဂိုလ်ရှိရင်တော့ဒီမရေးဘူးဒီမှဥပါဒတဏိယံနေရရေးမဲ့ပုဂ္ဂိုလ်မရှိရင်တော့ဒီရေးမယ်ဆိုပြီးတော့အဲ့ဒီရှူလုံးဘုရားအနှံ့60လက်ရှာတယ်လက်ရှာတယ်အင်းတဆိုင်မှမတွေ့ဘူးဒီမှတဆိုင်မှပြီးတော့နောက်ဆုံးညာဒီကဒီဥပါဒတဏိယံရိုက်မယ်ဆိုဟိုစေကူးပေါက်လဲဒီကဟိုးတော့2000ဟောလေဟိုခုနှစ်ခုနှစ်လောက်ကပေါ့အဲ့တော့ရိုက်တဲ့အဲ့တော့ဟိုဖလော်ပီဒီလေးပဲပါတယ်အင်းဟိုကြောင့်ဖလော်ပီပြားလေးတယ်အင်းစီဒီတို့မမရှိသေးဘူးမပေါ်သေးဘူးဒီမှာမပေါ်သေးတဲ့ခါကျတော့ဒီကအဲ့ရပြန်လာတာအဲ့စာအုပ်တွေထုတ်မလို့ဆိုတာအဲ့ဒီယူတဲ့ပုံလိုက်ရှာတာကွန်ပျူတာတင်လိုက်ရှာတာအဲ့ဖလော်ပီဒီစာထုတ်လို့မရဘူးဒီမှာစီဒီလည်းမပေါ်သေးဘူး USB လည်းမပေါ်သေးဘူးဒီတို့တော်တော်ကကြောင်းတော့အာကုန်နဲ့အဲ့ဒီလိုလားအခုစဘဝဆိုင်နေရနိုင်တယ်ဒီဘဝဆိုင်နေရနိုင်တယ်ညွန့်ဒီမှာအဲ့တော့ဘလို့မမရအောင်တော့ဘလို့မမရတယ်ဒီတော့ဥပါဒသန်ကြောင့်ဒီတော့တလုံးရန်တွေကွန်ပျူတာစီးရတာအော်ဒီကွန်ပျူတာစီးပြီးတော့ဒီတော့အဲ့မှာအနီးဒီမြောက်ပေးခိုင်းတာမဟုတ်ကိုဝဲစီးတာကိုအောင်စီးပြီးတော့အဲ့ဒါကြာစာအုပ်ကိုအောင်လောက်လိုက်တာအော်ဒါရုပ်ပါဗျာခက်ခက်ခက်ဒီမှာဒါကတော့ဒီတော့မရေးရင်ဒီစာအုပ်ကပျောက်သွားပဲအော်ဒီတော့နောက်ဆုံးတွေ့တဲ့စာအုပ်ကနှစ်ပေါင်း90ကျော်ဆွေးနေပြီအော်အော်ငွေနိုင်ငံကမရှိနိုင်တော့ဘူးအဲ့ဒါပြီးတော့အားကြီးဟာဥပဒတန်ဒီချမ်းကိုကြာကြာနေတာအဆုံးထိရေးလိုက်တာပေါ့ဗျာဒီမှာနမ်နမ်ရောမဲနူးနဲ့ပတ်သက်လို့လည်းအခုတော့အရှင်မရေးတင်တာလေးရှိပါလေအဲ့ဒါလေးရဲ့ခံစားချက်ကလေးပြောပါအောင်ဒီအုပ်ချုပ်နေနေလည်းပတ်သက်တဲ့နမ်ရောမဲနူးရဲ့ဒီဟာလေးတော့အရှင်မဒါဓာတ်ပတ်ဝိဇာသမားတော့တခါအပြတ်ပြောလို့ရတယ်မလားကာလာမတူးပေါ့ဗျာကာလာကတော့ကာလာမတူးခြင်းအကြောင်းကတော့ပထမတော့ဒီတော့ဒီရတဲ့ခါကျတော့ဒီကောင်ကတပ်ပုံကကာလာမြင်းတော့ဟောရင့်နေရောအဲကျတော့တခါကြီးနည်းနည်းမှောင်းနေပြားတယ်သူကနည်းနည်းလောက်လင်းပြီးတော့ကာလာလေးနည်းနည်းဖြောလိုက်တဲ့ခါကျတော့ပုံကနည်းနည်းလေးဒီပုံနည်းနည်းပေါ်လာတာပေါ့ဒီတော့ဒေါ်ကြာကြာနေစောက်တွေမူခွဲတွေလည်းထင်းနေမှာမူမခွဲခုရိုက်ခါလည်းရှိမှာစုပါဘူးရှိပါဘူးဒီတော့အခုချိန်ကြီးတော့သူမှရိုက်ခါလည်းမတွေ့တော့ဒီတော့ဘာလဲရိုက်တာကြီးရတယ်ကောင်းပြီအဲ့တော့ခုနဒီတမိုင်းလေးကိုနည်းနည်းပြောပါအောင်ဒီနမ်မတော်မွေနုအုတ်ချောင်းအခုအရှင်မပုံလေးလည်းပါတယ်အော်ကြောင့်တော့နောက်ကလည်းရှိရလဲထည့်ထားဆိုတော့တော်တော်စနစ်ကျလွန်းနေဘုန်းကြီးတဘောကျတော့ဒီနမ်မတော်မဲလူအကြောင်းရေးတာကတော့ဆရာတော်ဥပုပ်ကိုဟာအသင်္ကေတပြုတာပေါ့ဆရာတော်ဥပုပ်ကဒီကြောင်းမှာပဲတင်းသုံးသွားတာပေါ့နော်အဲကြောင့်အဲဒီဆရာတော်ရဲ့ပုံနဲ့ဒီတော့ဒီဆရာတော်အကြောင်းဘုရားဝူသွားရင်ရောက်တဲ့ခါမတန်းအလေးနေတယ်ရိုက်ထားပြီးတော့ဒီစာအုပ်ကိုဆရာတော်ဥပုပ်ကိုဟောကွန်ပျူတာအနေနဲ့ဒီတော့ဒါလေးကိုထည့်တာတမဆိုတော့ဒါနဲ့ပတ်သက်လို့ဥပဒတန်ဒီကအခုရွတ်တယ်ဆိုရင်စိတ်လူဆန္ဒပြေးွားတယ်ဘေးအန္တရာယ်ကင်းတယ်ဆိုတော့ဒီဘက်နိုင်ငံရေးအခြေအနေလည်းခက်ပြန်ဖြစ်နေတယ်လို့ခင်းနေတော့အတော်ကြိုက်ပါတယ်ခင်းနေတော့အတော်ကြိုက်ဒီဥပဒတန်ဒီကျမ်းရဲ့ရွတ်ချင်းရဲ့အကြောင်းမှာနေရန်မှာလည်းပါတယ်ဗျတင်ပါဘလို့ဆိုတာလဲနေရန်ဆိုတော့ဒီသူ့ရဲ့ဟိုစာခြင်းပေါ့တင်ပါရန်ရာဇဝင်အဲ့ဒါနေတိယဆန္ဒဆရာကြီးကဏ္ဍအဲ့ဒါနေတိယဆရာဆိုတော့ပထမကထိုင်းရရေးခဲ့တာတမန်ဒီဥပဒေနဲ့အဲ့ဒါကိုအရှင်မြတ်ဒီက
ဆရာတော်ဘုရားကြီးဟာဤဝဒဆရာတော်ဥပုဆရာတော်ဥပုကမြန်မာပြန်လာတာဩဆရာတော်ဥပုကနေတိရတယ်ဒီမှာကဘာကြီးမှထုတ်တာတော့အဲပါဠိတစ်ချက်နဲ့တစ်ချက်မရှိဘူးမြန်မာပြန်တက်တက်ပဲရှိတယ်ဩဟုတ်ပြီတက်ပေါ်တယ်ဓမ္မဓမ္မအဲဒီတော့အဲ့ဒါဒီဆရာတော်ကတော့ပါဠိတစ်ချက်နဲ့တစ်ချက်ပြန်လာတာဒီသာဥကလည်းလုံးဝရှားရှားပါပြီအဲဒီတော့နောက်ဆုံးနေတယ်ဘုရားဆရာတော်ဘုရားကြီးကမငွေရဲမကြံဆရာတော်ရအမြင်နဲ့ရွတ်တယ်။ဩ။ဒီဥပဒ္ဒသန္တိရဲ့ဟောတော့ဒီကန္နာရမမှာသူကဒါဒီဥပဒ္ဒသန္တိကြံယူခြင်းရဲ့အကျိုးလေဒါလည်းပါတယ်။နောက်ဆုံးမှာလည်းဒီနောက်ဆုံးကာရမှာ263ကနေပြီးတော့ဒါဒုတိကံဘောလေမီသူထိန်စသဖြင့်အဲ့မှာဒါရဲ့အဲယူခြင်းရဲ့ဟောလေအကုန်ကြီးအကျိုးကြီးအကျိုးကြီး263မှာသမင်263မြန်မာသမင်နာ135ပေါ့ဗျာဟော235ပိုင်းနံပါတ်263ဟောပိုင်းနံပါတ်263မှာအဟုတ်ပြီဒုတိဒုတိကံမောလည်းဒုတိဒုက္ခကံမောဒုက္ခကံမောလည်းဒုက္ခံနော်အာယုကံမောလည်းရာယုံဘုဒ္ဓကံမောလည်းဒုတိဆိုတော့နော်ဒီနေ့ကတော့ဒီမျက်နှာနဲ့ပြောရအောင်ဒီနေ့နည်းနည်းကျွတ်ပြမယ်နော်အေးအေးကောင်းတယ်ကောင်းတယ်ဗျာဒီမှာဒီကတူကတော်တော်ကြီးခါရလေးတင်လင်္ကာခါခါရောကြည့်ပါလေညမတမဒုတိကံဘောတဲ့ကောင်းသောဂျိုးစီဘောက်ကိုလူကြည့်တော်သူတွတ်ထိန်ကောင်းသောဂျိုးစီဘောက်ကိုလေပေရနိုင်ဒုက္ခကံဘောကိုသိနေမှာချမ်းသာခြင်းကိုလူကြည့်တော်သူဒုက္ခကိုသိနေမှာချမ်းသာခြင်းကိုလေပေရနိုင်အာယုကံဘောအသက်ရှင်ခြင်းကိုလူကြည့်တော်သူအာယုံအသက်ရှင်ခြင်းကိုလေပေရနိုင်ဗုဒ္ဓကံဘောသာသမိကိုလူကြည့်တော်သူဗုဒ္ဓသူတွေသာသမိကိုလေပေရနိုင်နော်တမအာနာတတရောဂါပါရင်ဒီဝါဒပိတ္တရီတံဘောအကာလမရဏဏတိအနာတိဝဝိသမောတိဓမ္မသတ္တထောဥပါဒသန္တိကံကိုရွတ်ဖတ်နာခံတော်သူအားဝါဒမိတ္တရိတံဝါလေသိကြီးအဲတိလေးကြောင့်ဖြစ်သောယောဂယောဂယောဂတို့သည်နဘာနဲ့နေမနှိမ့်သက်နေတော့အကာလမရဏအခါမြောက်မီဥပိစိတကကံကြောင့်သိခြင်းသည်နတိမကြီးဒီဝကျန်တဲ့ယောက်မှာနမိတ္တရိဝိသမံမြင်မျိုးအချိုရွန်းနာဩတိမနှိမ့်သက်နိုင်ဓမ္မဓမ္မဓမ္မဥပါဒသန္တိကံလူချင်းရဲ့အကျိုးရည်တာဒီပေါ်အမှန်တော့ဒီလိုလက်နဲ့ဖေးတွေကိနေပေါ့ဟုတ်စစ်တိုက်သွားလို့ရှင်တယ်အဲဟုတ်စမကြဘူးဟုတ်တယ်မှာလည်းအောင်နေဆိုတော့အဲ့ဒါပါလေဟုတ်တယ်မှာဒီမှာဒီမှာရောသူတော်ပြီမဟာတန်တင်အသင်္ကမံပူဝိတေနရောဒီမှာဝိသေဝိနောတပ်ပြီနာတ္တရိရပ်ပြီပြီဒီရောနရောကျင်သူသည်မဟာတန်တင်မြတ်သောဥပါဒာတန်ကြောင့်ကိုသို့တော်ပြီနာပြီ၍ဒီအသင်္ကမံစစ်မြေပြင်သို့ပူဝိတေဝင်ရာ၏တောထိုသည်သည်တပ်ပဝီရိနောခတ်သိန်းသောဘေးရန်တို့ကိုဝိသေအောင်ရာဤတတ်ထေလက်နေတို့သည်နာပြီပြီတွင်မနှိမ့်ဆက်နိုင်။ဩသတိပြန်ဒီမှာတော့အကုန်လုံးအဲ့ဒီဟာကြီးပါပါတယ်။ဒီမှာဒီမှာအဲ့ဒါတော်လေးသိဝင်သားပြပေါ့။အလွန်လေဒီမှာနိုင်ငံမှာလက်နေဒီနဲ့ပြဿနာရဲ့အကြာဒီမှာဓာမှုလေးတွေရှိနေတော့ကြတော့ဟိုဖရာရဲ့တရားတော်နဲ့အကာအကွယ်ပြုသလိုပဲအရှင်မြတ်ဒါလေးကိုအမတ်တရအဲဒီလိုနဲ့တွေ့ရလဲဝမ်းသာပါတယ်ဖရာ။ဆိုတော့ဒါလေးလူချင်းနဲ့ဆိုရင်အရှင်မြတ်ကြီးမာမနာတခြားဘယ်မှာလှုပ်ထားသေးလဲလက်ကားလူချင်းတဲ့လူတွေရောဘယ်လိုလုပ်ရမလဲအဲ့လိုပြောအဲ့ဒီကဒီကရန်နာမေစာပေဆိုသူဖုန်းနံပါတ်နဲ့အဲ့လိုဒါရိုက်ထားတာလားရိုက်ထားတယ်ဒီကတော့ကျောင်းတိုက်ငွေကြံကျောင်းတိုက်မှာလည်းလာဝယ်တော့ရပါတယ်ဒီကအဲ့လိုတော့ဒီတောက်ထဲမှာတော့ထည့်မရေးထားဘူးဩဒီမှာဒီမှာဒီမှာရန်နာမေစာပေဆိုတော့ဒီဖုန်းနံပါတ်တွေနဲ့ပါဒီကအကုန်လုံးဒီမှာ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 ရနိုင်တဲ့နေရာတွေเนาะဟုတ်ရေးကြည့်တာလည်းအဲ့လိုပေါ့ကိုကိုရင်းကစာပေကိုမယူခြင်းဘူးဆရာတော်နဲ့တည်းရဲ့ဆက်သွယ်ပြီးတော့ဆရာတော်ဆရာဝဲပြီးတော့ပဲအဲ့အဲ့ဒါပြောတာအဲ့ဒါဆိုတော့တရားတို့လေဟွာဟွာကုဒလေပေါ့ဟိုမှာဆိုကောတောင်းအောင်ဆိုပြီးတော့လှမ်းမာတာကိုကြီး200မှာလာဩအေးပေါ့အဲ့လိုပေါ့ကိုကြီးတရားလှမ်းပြီးတော့မှာထားတာရှိတယ်လေအဲ့တော့ဒီကောင်လေးရဲ့ကုန်ကျစရိတ်ကဘယ်လောက်ကြီးခါလဲအဲပထမဒီကုန်ကျစရိတ်ကပထမဆုံးဒီတော့ရေဟိုးပထမဆုံးလွန်ခဲ့တဲ့နှစ်ချင်းလေးကရေးတော့၄သိန်းကျတာပေါ့လေဟုတ်အဲ့ဒီခါရိုက်တဲ့ခါကျ7သိန်း2000လောက်ကျဟိုနှစဖြစ်သွားတယ်တမနာဝမဲ့ဆိုတော့ဒီတော့ကျောင်းမှာလာဝယ်မြန်မာဝယ်ရင်တော့ဒီတော့အဲ့ပေါ့အမေဆယ်ဦးနဲ့အချက်ကိုဘယ်လိုပြေးမလဲပေါ့အဲ့လိုပေါ့အဲ့လိုပေါ့ရှိမှာပေါ့တမတမတော့ဒီမှာလာရတော့တအုပ်3000လဲပါပဲဗျာဩတမတမတော့ဒီတော့မမမလုပ်ပါဘူးအဲဆိုင်နေလဲသိမဖြန့်တော့အဲရန်နာမီစာပြီတော့ပဲနောက်ဟိုယူကင်းစာပြီလေးတော့အဲတင်လိုက်တာပါပဲပြောစားဖြန့်မှုရတယ်သိနားမလဲလို့ရှင်ပြတဲ့နေနဲ့ဘယ်လိုတိုင်မြန်ဘယ်လိုရတယ်ရှင်ပြတဲ့ကြံတော့မှာပြောစားဦးတယ်တင်တာတော့ပါလို့သိမလုပ်ဘူးပါဘူးပဲခုမှသာလုပ်လိုက်တာကြတော့အဲတိုင်ပထမဆုံးရလိုက်တဲ့ခါကျတချို့လည်းသိတဲ့ပုံကိုယ်တွေကလာပြီးတော့တောင်းဆိုရရလိုက်တော့တပတ်တွင်ကုန်သွားတာ။ကုန်သွားတာ။အခုနောက်ထပ်ထပ်ရိုက်တော့မှာလား။နောက်ထပ်ထပ်ရိုက်တယ်တမ။ဩအခုအဲစာတန်ဟိုဆိုစာအုပ်ကရိုက်ဖို့စာစင်စီးရင်း။ရိုက်ပြီရိုက်ပြီလို့အကုန်လုံးရောက်ပြီလား။ရောက်ပြီတမ။ခုနအာအင်းကိုတာဟိုစာအုပ်တွေရတာခုနရိုက်ရိုက်ထားတဲ့စာအုပ်တွေ။ဩဒီမှာဒီမှာအရင်ပြမှာစာအုပ်ဖိုင်နေရှိတာတွေ့လိုက်တယ်ဟိုနောက်မှာလीဘလစိတ်နဲ့ထည့်ထားတာစာအုပ်ပါ။အဲ့တော့ဒီစာအုပ်တွေရဟိုဖလင်းနေပါ။အေးအဲ့ကြည့်ချင်ပါလေဗျာလှုပ်ဆက်မအောင်အဲ့ဒီခဏလောက်အဲ့ဒီလှုပ်ပါအောင်။ဖလင်းနေ။ဟုတ်တယ်အဲ့ဒီကြည့်ချင်ပါလေအဲ့လေး။